အားလုံးမင်္ဂလာပါဒီနေ့ဦးစင်းတင်ပေးမယ့်သင်ခန်းစာကတော့ရက်တွေကိုရေတွက်တဲ့သင်ခန်းစာပါရက်တွေကိုရေတွက်တယ်ဆိုတာဘယ်နှစ်ရက်ဘယ်နှစ်လဘယ်နှစ်ခုနှစ်ကနေပြီးတော့ဘယ်နှစ်ရက်ဘယ်နှစ်လဘယ်နှစ်ခုနှစ်အထိရက်ပေါင်းဘယ်လောက်ရှိတယ်ဆိုတာကိုရေတွက်တာမျိုးကိုပြောတာပါရက်တွေကိုရေတွက်ဖို့အတွက်ရက်စွဲနှစ်ခုရရပါမယ်ရက်စွဲနှစ်ခုမရခင်အရင်ဆုံးရက်စွဲနှစ်ခုရမယ်12ခွက်ကိုမောင်းနဲ့ဆွဲပြီးတော့ဆက်လက်မှတ်လိုက်ပါပြီးရင် Ctrl 1ကိုနှိပ်ပါပြီးရင် Date မှာနှိပ်ပါတိုက်ဆိုတဲ့ထဲမှာကိုလိုချင်တဲ့ပုံစံလိုက်ရှာပါတကယ်လို့မရှိဘူးဆိုတော့ Custom မှာနှိပ်ပါအခုဒီထဲမှာကိုလိုချင်တဲ့ပုံစံရိုက်ထည့်ပါဦးစင်းကတော့ရက်လနဲ့ပုံစံရိုက်ထည့်ထားပါတယ်ပြီးပြီဆိုရင်တော့ OK မှာနှိပ်ပါပထမရက်စွဲတစ်ခုရိုက်ထည့်ပါမယ်23ရက်12လ1989ပြီးရင်တက်ကြီးကိုနှိပ်ပါဒီနေ့ရက်စွဲကိုရိုက်ထည့်ကြည့်ပါမယ်21ရက်4လ2019ပြီးရင်အန်တာကိုနှိပ်ပါအခုဒီမှာပေးထားတဲ့ရက်စွဲနှစ်ခုတွေက23ရက်12လ1989ကနေပြီးတော့ဒီနေ့21ရက်4လ2019အထိရက်ပေါင်းဘယ်လောက်ရှိတယ်ဆိုတာကိုရေးတွက်ပါမယ်အဲ့ဒီအဖြေကိုတော့ C1 မှာယူကြည့်ပါမယ်ဖော်မြူလာရေးပါမယ် equal sign NED ဖော်မြူလာအစကိုရေးလိုက်တာနဲ့သူ့ရဲ့ဖော်မြူလာပေါ်လာပါပြီနောက်ဝက်တွေကိုယူရမှာပါတကယ်လို့အခုဒီမှာပေါ်ပြထားတဲ့ဖော်မြူလာတွေကိုယူမယ်ဆိုတော့တက်ကြီးကိုနှိပ်လိုက်ပါတကယ်လို့အပေါ်ဖော်မြူလာမဟုတ်သေးဘူးအောက်ကဖော်မြူလာဆိုရင်လည်းပဲအထက်များအောက်များနဲ့ရွေးလို့ရပါတယ်ဒါမျိုးရွေးလို့ရပါတယ်အခုကတော့အပေါ်ဖော်မြူလာကိုယူပါမယ်တက်ကြီးကိုနှိပ်လိုက်ပါဒေတာတွေရှိတာကတော့ A1 နဲ့ B1 မှာရှိတာပါဒါကြောင့်မလို့ A1, B1 ပြီးရင်အန်တာကိုနှိပ်ပါဒါကြောင့်တော့အဖြေရလာပါပြီ23ရက်12လ1989ကနေပြီးတော့ဒီနေ့21ရက်4လ2019အထိဆိုလို့ရှိရင်ရက်ပေါင်း9130ရှိပါတယ်ဒီလောက်ဆိုရင်တော့အားလုံးနားလည်မယ်လို့ထင်ပါတယ်